အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့စိတ်ဝင်စားစရာသင်ချပုံစတစ်ပုဒ်ကိုထုတ်ပြသွားမှာဖြစ်ပါတယ်ပေးချက်ထဲမှာဆိုရင်တော့ square root of half plus square root of 1/4 plus square root of 1 over 16 plus ဆိုပြီးတော့ infinite series နဲ့ရှိပါတယ် infinite radical ရဲ့တန်ဖိုးကိုရှာရမှာပဲဖြစ်ပါတယ်ဒီတန်ဖိုးကိုမရှာခင်မှာဆိုရင် infinite radical တစ်ခုဖြစ်တဲ့ square root of 1 plus square root of 1 plus square root of 1ဆိုတာကိုရှာကြည့်ပါမယ်ဒါကို x လို့ထားလိုက်ပါမယ်x ကိုနှစ်ထပ်တင်နေဆိုရင်လေ infinite radical ကိုနှစ်ထပ်တင်ရပါတယ် square root of a square ဆိုတာက a နဲ့တူတယ်ဆိုတဲ့ concept ကိုသုံးပါမယ် square root နဲ့ square နဲ့ကြည့်ပါတယ်ဒါကြောင့်မလို့ a square equals 1 plus square root of 1 plus square root of 1 plus ဆိုတဲ့ infinite radical နဲ့ရပါတယ် square root of 1 plus square root of 1 plus ဆိုတဲ့ဟာက x နဲ့ပြန်ပြီးတော့တူသွားပါတယ်ဒါကြောင့် a square equals 1 plus x ပါ1 plus x ကို equation ရဲ့ဘယ်ဘက်ချောင်းကိုရွှေ့လိုက်တဲ့အခါမှာဆိုရင် a square minus x minus 1 equals 0 ရပါတယ်x ရဲ့တန်ဖိုးကိုရှာခြင်းနဲ့ဆိုရင် quadratic formula ထဲမှာအစားသွင်းပါမယ် x equals minus b plus or minus square root of b square minus 4ac by 2a မှာအစားသွင်းပါမယ် b ဆိုတာက x ရဲ့မျက်ပုံပြင်ဖြစ်ပါတယ် minus 1 ပါဒါကြောင့်မလို့ minus 1ဆိုတာလည်း1 minus 1 ကို square တင်ရင်1ဖြစ်ပါတယ် a ဆိုတာက x square ရဲ့မျက်ပုံပြင်ဖြစ်ပါတယ်ဒီနေရာမှာတော့1ပဲဖြစ်ပါတယ် c ဆိုတာက constant term minus 1ဖြစ်ပါတယ်minus 4နဲ့ minus 1နဲ့မြောက်ရင် plus 4ရပါတယ် x ရဲ့တန်ဖိုးက1 plus or minus root 5 over 2ဆိုပြီးတော့ရပါတယ် x ရဲ့တန်ဖိုးဖြစ်နိုင်ခြင်းတစ်ခုက1 plus root 5 over 2 or 1 minus root 5 over 2ပါဒီနေရာမှာတော့1 minus root 5 over 2ကိုပြန်ပြီးတော့ဆက်စရာလိုပါမယ်1နဲ့ root 5နှုတ်ထားတဲ့နေရာမှာ1ကပို့ပြီးတော့ငယ်တဲ့အတွက်ကြောင့်မလို့နှုတ်လိုက်နေဆိုရင်အနှုတ်ကင်းရပါမယ်ဒါပေမဲ့ x ကိုအပေါင်းကင်းလို့ယူဆထားတဲ့အတွက်ကြောင့်မလို့ x ရဲ့တန်ဖိုး1 minus root 5 over 2ကမဖြစ်နိုင်ပါဘူး x ရဲ့တန်ဖိုးကတစ်ခုပဲချင်ပါတယ်1 plus root 5 over 2ပဲဖြစ်ပါတယ် square root of 1 plus square root of 1 plus square root of 1 plus ဆိုတဲ့ infinite radical က1 plus root 5 over 2နဲ့တူပါတယ်ဒီတန်ဖိုးကတစ်ဆင့်ကျွန်တော်တို့ဒီပုဒ်စာမှာမေးထားတဲ့ infinite radical တန်ဖိုးကိုရှာမှာပဲဖြစ်ပါတယ် equation ရဲ့ဘယ်ဘက်ချမ်းကိုညာဘက်ချမ်းကို root a နဲ့မြောက်လိုက်ပါမယ် square root နှစ်ခုမြောက်တယ်ဆိုရင်ပုံမှန်တိုင်းမြောက်တာနဲ့အတူတူပါပဲဥပမာဆိုရင် root a square root of m plus n ကိုမြောက်တယ်ဆိုရင် a က m ကိုရော n ကိုရောမြောက်ရပါတယ် square root of an plus an နဲ့တူပါတယ် plus ရဲ့ရှေ့မှာရှိတဲ့1ကိုရော plus ရဲ့နောက်မှာရှိတဲ့ infinite radical ကိုa နဲ့မြောက်ရပါမယ်အခုလိုရေးထားတဲ့ equation ကိုရပါတယ် a က1နဲ့မြောက်တဲ့အခါမှာ a ရပါတယ်ဒါအပြင် a ကနောက်မှာရှိတဲ့ infinite radical နဲ့လည်းမြောက်ရပါမယ် infinite radical နဲ့မြောက်ထားတဲ့ a ကို square root of a square လို့ပြောင်းရေးလို့ရပါတယ်ဒီခါမှာဆိုရင်လည်း square root of a square ဆိုတာကနောက်မှရှိတဲ့ infinite radical နဲ့ဆက်ပြီးတော့မြောက်ပါမယ်။မြောက်လိုက်တဲ့အခါမှာဆိုရင်အခုလိုရေးထားတဲ့ equation ကိုရပါမယ်။ a square က1နဲ့မြောက်ပါတယ်လို့နောက်မှရှိတဲ့ infinite radical နဲ့လည်းမြောက်ပါပါတယ်။နောက်ဆက်မှာဆိုရင် infinite radical နဲ့မြောက်ထားတဲ့ a square နေရာမှာ square root of a power 4လို့ရေးလို့ရပါတယ်။ဒီအဆင့်မှာလည်းခုနတုန်းကအတိုင်းဆက်ပြီးတော့မြောက်မယ်ဆိုရင်infinite radical တစ်ခုဖြစ်တဲ့ square root of a plus square root of a square plus square root of a power 4ဆိုတဲ့ infinite radical ရပါမယ်။တကယ်လို့ a ရဲ့နေရာမှာ half ဖြစ်တဲ့ဆိုရင်တော့ဒီပုဒ်စာမှာမေးထားတဲ့ပုံစံနဲ့ခက်စင်တူပါမယ် a ရဲ့တန်ဖိုးကို half လို့အစားသွင်းတဲ့အခါမှာဆိုရင် a square က1 over 4နဲ့တူပါတယ် a power 4က1 over 16နဲ့တူပါတယ်ဒါကဒီပုဒ်စာမှာမေးထားတဲ့ပုံစံမျိုးနဲ့တူပါပါတယ် equation ညာဘက်ခြမ်းမှာရှိတဲ့ a ကိုလည်း half လို့အစားသွင်းလိုက်ပါမယ် square root of half ဆိုတာက root 2 over 2နဲ့အတူတူပါပဲroot 2 over 2ကို1 plus root 5 over 2နဲ့ဝင်ရောက်လိုက်ပါမယ်။ပိုင်းဝေအချင်းချင်းပိုင်းကြီးအချင်းချင်းပြောက်တဲ့အခါမှာဆိုရင် root 2 plus root 10 over 4ရပါတယ်။ဒါကတော့ဒီပုဒ်စာရဲ့အဖြေပဲဖြစ်ပါတယ်။အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။